information နဲ့စုပြီးသွားပြီ investment decision နဲ့ချပြီးသွားပြီတကယ် trading လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့အခု Yangon Stock Exchange မှာလုပ်နေတဲ့ trading အကြောင်းကိုသိဖို့လိုအပ်လာတယ်ပေါ့အဲ့တော့ခုနကကျွန်တော်ကြောခဲ့တယ်လို့ပဲသက်ဆိုင်ရာ security company မှာကိုယ့်ရဲ့ security account တွေဖွင့်ခဲ့ပြီးသွားပြီဖွင့်ခဲ့ပြီးသွားပြီဆိုတော့ကျွန်တော်တို့က trading ကိုကျွန်တော်တို့ကလုပ်လို့လုပ်ဖို့အတွက်ဆိုရင် ready လောက်ဖြစ်နေပြီပေါ့ပထမဆုံးကျွန်တော်တို့ကဘာလို့ရမလဲဆိုတော့သက်ဆိုင်ရာ security company ကိုရွေးချယ်ရမယ်ရွေးချယ်တဲ့အချိန်မှာလည်းကျွန်တော်တို့က bank account ကရှိပြီးသားဖြစ်ရမယ်အဲ့လိုပဲသက်ဆိုင်ရာ security account မှာကိုယ့်ရဲ့ security account ဖွင့်ပြီးသွားပြီဆိုတော့ねကျွန်တော် trading ကိုစလုပ်လို့ရပြီပေါ့နော်ကိုယ့်ရဲ့ security account ကိုသက်ဆိုင်ရာ security company မှာဖွင့်ပြီးသွားပြီဆိုရင်သက်ဆိုင်ရာ security company ကလည်း investment advice တွေပေးပါလိမ့်မယ်ဘယ် company ကကောင်းတယ်ဘယ် company က return ဘယ်လောက်ရနေတယ်ဘယ်ကုမ္ပဏီကတော့ return ကတိတ်မကောင်းဘူးဆိုတဲ့ဟာလေးအကြံဉာဏ်တွေအများကြီးပေးမှဖြစ်ပါတယ်။ဘယ်ဟာဝယ်တဲ့နဲ့ဘယ်ဟာရောင်းတဲ့နဲ့ဆိုတော့လည်းသူကအကြံဉာဏ်ပေးမှဖြစ်ပါတယ်။ဒါပေမဲ့တကယ်တကယ်ကိုက investor တယောက်အနေနဲ့ final decision ကတော့ကိုကိုနိုင်ပဲချမှာဖြစ်ပါတယ်။ကိုချလိုက်တဲ့ decision အရမယ်ကိုကရှုံးတာညက်တာကိုပဲခံစားရမှာဖြစ်ပါတယ်။အာဒီ security house ကပြောလို့မဟုတ်လုတ်လိုက်တာဒီလိုဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ကပြောလို့မရဘူးပေါ့နော်။အဲ့တော့ကျွန်တော်တို့က final decision ကတော့ကိုကိုနိုင်ပဲချမှာဖြစ်ပါတယ်။ trading လုပ်တော့မယ့်ဆိုရင်ကျွန်တော် Yangon Stock Exchange မှာ trading hour တွေသိဖို့လိုတယ်။အဲ့တော့ Yangon Stock Exchange မှာဆိုရင်ကျွန်တော်တို့မနေ့9နာရီခွဲကနေပြီးတော့နေ့ခင်း10နာရီထိကျွန်တော်တို့ trading တွေလုပ်နေပါတယ်။အဲ့တော့ဒီ9နာရီခွဲကနေပေါ့10နာရီကြာမှာဆိုရင် matching time က9ချိန်ကျွန်တော်တို့ပြုတ်လောက်တာဖြစ်ပါတယ်။နာရီဝက်တစ်ချိန်နာရီဝက်တစ်ချိန်ကျွန်တော်တို့ပြုတ်လောက်တာဖြစ်ပါတယ်။ပထမဆုံးက matching ကတော့10နာရီမှာစပါမယ်။ကဲ9ချိန်မြောက်ကတော့10နာရီမှာဆုံးတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကဒီ Yangon Stock Exchange မှာရှိတဲ့ trading hour ကိုကျွန်တော်တို့သိပြီးသွားပြီဆိုရင်ကျွန်တော်တို့ Yangon Stock Exchange ကလက်ခံတဲ့order type ကိုတီးဖို့လိုမယ် order type ကတော့ကျွန်တော် loss and နှစ်မျိုးပဲလက်ခံသေးတာပေါ့နော်ပထမတစ်မျိုးကတော့ market order ဒုတိယတစ်မျိုးကတော့ limit order ဖြစ်ပါတယ်အဲ့တော့ market order အကြောင်းလေးကိုကျွန်တော်တို့ပြောရအောင် market order ဆိုတဲ့သဘောတရားကဘာလဲဆိုတော့ तू ကပေါ့စေးတိုင်းပဲရောင်းတော့မယ်ပေါ့စေးတိုင်းပဲဝယ်တော့မယ်ဆိုတဲ့သဘောတရားဖြစ်ပါတယ်ဒီ order ကချစ်ချင်တဲ့ဈေးနဲ့ဖြစ် market မှာပေါ့စေးတိုင်းပဲဝယ်မယ်ရောင်းမယ်ဆိုတဲ့ order ဖြစ်ပါတယ်သူ့မှာကြတော့ဒီ order တင်မယ်ဆိုရင်ဈေးနှုန်းကန့်သတ်ချက်ဈေးနှုန်းဖော်ပြချက်တွေလုံးဝမပါပါဘူးအဲ့တော့ကျွန်တော်တို့ဒီ market order နဲ့ limit order နဲ့ရှင်းမယ်ဆိုရင် market order ကဦးစားပေးအခြေအနေရပါတယ်။ဆိုကြပါစို့ကျွန်တော်တို့ stock တစ်ဆောင်ကဒီမှာပုံမှန်ပြတဲ့အတိုင်းပဲပေါ့နော်600နဲ့1000ကြားဖြစ်နိုင်ကြီးရှိတဲ့ stock တစ်ဆောင်ဆိုရင်ကျွန်တော်အမြင့်ဆုံးဈေးက1000မှာလည်းဖြစ်သွားနိုင်တယ်အနည်းဆုံးဈေးက600မှာလည်းဖြစ်သွားနိုင်တယ်အဲ့တော့ဒီ market ကပေါ့ဈေးတိုင်းနဲ့ဝယ်မယ်ရောင်းမယ်ဆိုတဲ့အမှားသာဖြစ်ပါတယ်ဒါ market order ဖြစ်ပါတယ်ဒီ market နဲ့ order နဲ့ limit order နဲ့ရှင်းမယ်ဆိုရင်တော့ကျွန်တော်တို့ market order က limit order နဲ့ပို့ပြီးတော့ဦးစားပေးရပါတယ် limit order နဲ့ market order နဲ့နိုင်ရှင်ပြီးရောင်းဝယ်လုပ်မယ်ဟဲ့ဆိုရင်ကျွန်တော် market order ကိုပဲဦးစားပေးပြီးရောင်းဝယ်လုပ်တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ तू က risk ပိုများတာဖြစ်တဲ့ဖြစ်ပါတယ်။အော်ကိုကတော့800လောက်ရမယ်ဆိုပြီးတော့ရောင်းလိုက်တာဒါပေမဲ့600နဲ့လည်းဖြစ်သွားနိုင်တယ်။အဲ့လိုပဲဝယ်တဲ့ဘက်ကစဉ်းစားမယ်ဟဲ့ဆိုရင်လည်းအော်ဒီ store လေးကတော့600နဲ့ဝယ်လို့ရနိုင်ချေရှိတယ်ဆိုပြီးတော့မှားလိုက်တယ်။ဒါပေမဲ့တကယ်တကယ်ဝယ်လိုက်တဲ့ချိန်မှာ1000ထိဖြစ်သွားနိုင်တဲ့ဟို risk တွေရှိပါတယ်။ဒါကျွန်တော်တို့ market order ရဲ့သဘောတရားလေးဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ limit order အကြောင်းလေးပါ။ limit order ကတော့ရှင်းပါတယ် तू ကတော့ဘယ်ဈေးနဲ့ပေါ်ပေးပါဘယ်ဈေးနဲ့ရောင်းပေးပါဆိုတော့ဈေးနှုန်းကိုပေါ်ပြပြီးတော့အရောင်းဝယ်ပြလို့တဲ့ order ဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က sell order ကျွန်တော်ရဲ့ stock တစ်စောင်ကို800နဲ့ရောင်းပေးပါလို့ကျွန်တော်ခိုင်းလိုက်တယ်800နဲ့ရောင်းပေးပါလို့ခိုင်းလိုက်တဲ့ကျွန်တော်ရဲ့ order ကို950နဲ့လာဝယ်မယ်ဆိုရင်ကျွန်တော်မရောင်းတော့ဘူးအဲ့လိုပဲ900လာပေးတယ်ဆိုတော့ကျွန်တော်ရောင်းမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်800နဲ့ရောင်းပါမယ်လို့ပြောတဲ့ order ကို850လာပေးရင်တော့ကျွန်တော်ရောင်းလိုက်မယ်အဲ့လိုပဲ800အထက်ဈေးတွေပေါ့နော်ကျွန်တော်တို့850 900 950ပေးမယ်ဆိုရင်ကျွန်တော်တို့ကရောင်းပြီးသားဖြစ်သွားမယ်ဆိုလိုတဲ့သဘောကတော့ကျွန်တော်800ရရင်ရောင်းပါမယ်ဆိုတော့ order ကို800အထက်ရတဲ့ဈေးတွေအားလုံးနဲ့ဒီမှာရောင်းမှာဖြစ်ပါမယ်အဲ့လိုပဲအဝယ် order မျိုးကိုကြည့်မယ်900နဲ့ stock တောင်ဝယ်ပြီးမှလောက်ခိုင်းလိုက်တယ်ကျွန်တော်က950နဲ့လာရောင်းရင်ကျွန်တော်လုံးဝဝယ်မှာမဟုတ်ပါဘူးအဲ့လိုပဲ900နဲ့ဝယ်ပြီးမှလောက်ခိုင်းတဲ့ order ကိုကျွန်တော်900အထက်ဈေးတွေဖြစ်ရင်ကျွန်တော်ဝယ်မှာမဟုတ်ပါဘူးအဲ့လိုပဲ900နဲ့ဝယ်ပြီးမှာဆိုတော့ order ကိုတော့ကြတော့ကျွန်တော်တို့က850နဲ့လာရောက်မယ်ဆိုတော့ကျွန်တော်ဝယ်လိုက်မယ်။800နဲ့လာရောက်မယ်ဆိုရင်ဝယ်မယ်။850ရရင်လည်းဝယ်မယ်။950လို့လာရောက်နေကျွန်တော်ဝယ်မှာဖြစ်ပါတယ်။ဆိုလိုတဲ့သဘောကတော့900နဲ့ဝယ်ပြီးမှာလို့ပြောတဲ့ order ကို900အောက်ဈေးတွေနဲ့ကျွန်တော်လာရောက်ရင်တော့အားလုံးဝယ်ပြီးသွားပြီပေါ့။အဲ့တော့ကျွန်တော်တို့ပုံလေးမှာကြည့်လိုက်ရင်တော့ရှင်းပါတယ်ဒါလေးက။ဒါပေမဲ့ခုနကတတိထားဖို့ကတော့ limit order နဲ့ market order နှစ်ခုကိုရှင်းမယ်ဆိုရင်တော့ limit order ကmarket order နဲ့ market order ရဲ့ကိုကျွန်တော်ဦးစားပေးအချိန်ကနိုင်နေဖြစ်ပါတယ်။ရောင်းဝယ်လုပ်တဲ့နေရာမှာဆိုရင်ကျွန်တော်က market order ကိုဦးစားပေးပြီးတော့ရောင်းဝယ်လုပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ stock အချိန်ရဲ့သဘောတရားကကျွန်တော်တို့အရောင်း order နဲ့အဝယ် order ဒါတွေကိုဘယ်လိုဦးစားပေးသလဲဆိုတော့ခုနကကျွန်တော်တို့ကဈေးနှုန်းကိုပြီးတော့ဦးစားပေးတယ်ပေါ့။ကျွန်တော်အရောင်း order မှာဟဲ့ဆိုရင်ဈ
ဈေးလျှော်ရောင်းတဲ့ order ကိုဦးစားပေးမယ်။အဝယ် order မှာဟဲ့ဆိုရင်ကျွန်တော်တို့ကဈေးပို့ပေးတဲ့ order ကိုကျွန်တော်ဦးစားပေးမှာဖြစ်ပါတယ်။အဲတကယ်လို့သူကလည်း100နဲ့ရောင်းမယ်၊ကိုကလည်း100နဲ့ရောင်းမယ်။ဈေးနှုန်းတူနေပြီဆိုရင်တော့ stock exchange ကိုအချိန်စောစောရောက်တဲ့ order ကိုပဲကျွန်တော်တို့ကဦးစားပေးပြီးတော့အရောင်းဝယ်လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့က matching method ကတော့ price order နဲ့ price priority နဲ့time priority တခုကိုအခြေခံတာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့ဈေးနှုန်းကိုစဉ်းစားပါတယ်ဈေးနှုန်းတူနေပြီဆိုရင်ကျွန်တော်အချိန်ကိုစဉ်းစားမှာဖြစ်ပါတယ်အဲ့တော့အကြောင်း order ပဲမှာလဲဆိုရင်ဈေးလျှော့ရောင်းတဲ့ order ကိုဦးစားပေးပြီးရောင်းဝယ်လုပ်မယ်အဝယ်မှာဆိုရင်တော့ကျွန်တော်တို့ကဈေးမြန်မာပေးတဲ့ order ကိုဦးစားပေးမှာဖြစ်ပါတယ်ဈေးနှုန်းတူနေပြီဆိုရင်တော့ကျွန်တော်အချိန်ကိုတွက်ချက်ပြီးတော့အချိန်စောစောရောက်တဲ့ order ကိုကျွန်တော်တို့ကစောစောအကြောင်းဝယ်လုပ်ပေးမှာဖြစ်ပါတယ်ဒီကနေ့ကတော့ကျွန်တော်တို့ရန်ကုန် stock အချိန်မှာထားခဲ့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့ price limit တွေပေါ့နော် price limit ကတော့ကျွန်တော်တို့ကဆိုလို့ဆိုကြပါစို့ကျွန်တော်တို့6000တန်းနဲ့ stock တစ်စောင်ကသူ့ရဲ့ limit က1000ပေါ့နော် up down limit က1000အဲ့တော့6000တန်းရဲ့ stock ကဒီနေ့ဆိုရင်ကျွန်တော်တို့9000နဲ့ပို့ပြီးတော့ဈေးမတက်ရဘူးအဲ့လိုပဲဈေးကျမယ်ဆိုရင်ကျွန်တော်9000နဲ့ပို့ပြီးမကျရဘူးဒါကျွန်တော်တို့ price limit ထားတာဖြစ်ပါတယ်ကျွန်တော်တစ် size ဆိုတာကတော့ကျွန်တော်တစ်ချက်ခုံဈေးနှုန်းဖြစ်ပါတယ်အဲ့တော့တကယ်လို့6000တန်း stock တစ်စောင်ကိုကျွန်တော်တို့ဈေးပို့ပေးပြီးဝယ်မယ်ဟဲ့ဆိုရင်6000 1000ပေးရမှာဖြစ်ပါတယ်ဈေးလျှော့ပေးပြီးတော့ဝယ်မယ်ဆိုရင်9900နဲ့ဝယ်ရမှာဖြစ်ပါတယ်အဲ့လိုပဲ6500 6900 600အဲ့လိုတွေပေးလို့မရပါဘူးတစ်ချက်ကုန်ဈေးနှုန်းက1000နဲ့ပေးဝယ်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာမှဆိုရင်ကျွန်တော် price limit နဲ့ tick sign နဲ့ကိုကျွန်တော်တို့နှိုင်းရှင်ပြီးပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ trading လုပ်တော့မယ် trading လုပ်တော့မယ်ဆိုရင်ကျွန်တော်တို့ရန်ကုန် stock အချိန်မှာဆိုရင်ကျွန်တော်တို့ဘယ်လိုအရောင်းဝယ်လုပ်တယ်ဆိုတော့မတက်လေးကိုတိဖို့လိုအပ်လာပြီပေါ့နော်အဲ့တော့အရောင်းဝယ်ဘယ်လိုလုပ်မယ်ဆိုတော့ဒါလေးကကျွန်တော်တို့စာနဲ့ပဲရေးထားတာဖြစ်ပါတယ်အဲ့ဒီဘောဒီအားလေးကိုကျွန်တော်တို့ဒီပုံချက်လေးနဲ့ကြည့်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီပုံချက်လေးမှာဆိုရင်အလဲဥတိုင်းကကျွန်တော်တို့ price ကိုလံဖြစ်ပါတယ်အဲ့မှာဆိုကျွန်တော်တို့ဒီနေ့ရဲ့ပေါက်ဈေးတွေဒီနေ့ရဲ့ဈေးနှုန်းတွေကိုဖော်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ဘယ်ဘက်ကတော့ sell order ရေအတွက်ညာဘက်ကတော့ buy order ရေအတွက်ဖြစ်ပါတယ်အဲ့တော့ဒီနေ့ဒီ order ဘုတ်ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ market order နဲ့တင်ထားတာကအရောင်းဘက်မှာဆိုရင်80ရှိတယ်အဝယ်ဘက်မှာဆိုရင်200ရှိတယ်ဒါခုနကကျွန်တော်တင်ပြခဲ့တဲ့အတိုင်းပဲဒီ market order ကိုကျွန်တော်တို့ဦးစားပေးပြီးတော့အကြောင်းဝင်လုပ်ပြရမှာဖြစ်ပါတယ်အဲ့လိုပဲဒီဘက်ကတော့ကျွန်တော်တို့အကြောင်း order ရဲ့အဝယ် order ရဲ့ base patch တွေကတော့ကျွန်တော်တို့single ကျွန်တော်တို့ cumulative sell order တွေအားလုံးစုပေါင်းထားတဲ့ order တွေဖြစ်ပါတယ်သူရဲ့သဘောတရားကဘာလဲဆိုတော့ကျွန်တော်တို့အကြောင်း order ဆိုရင်ဈေး short ရောင်းတဲ့ order ကိုဦးစားပေးမယ်အဝယ် order ဆိုရင်တော့ကျွန်တော်ဈေးပို့ပေးတဲ့ order ကိုဦးစားပေးပြီးတော့ကျွန်တော်တို့တက်စီထားတဲ့သဘောလေးတရားလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ order ဘက်ကိုကြည့်မယ်ဆိုရင်ဘက်ကအကြောင်းညဘက်ကအဝယ် market order က80ရှိတယ်အကြောင်းဘက်ကမှ80ရှိတယ်အဝယ်ဘက်မှာ200ရှိတယ်ဒီ80နဲ့200ကိုကျွန်တော်ဦးစားပေးပြီးရောင်းဝယ်လုပ်အောင်ဖြစ်ပါတယ်ဒါပေမဲ့ဒီနှစ်ခုကိုကျွန်တော်တို့ကဦးစားပေးအစီအစဉ်လိုက်အကြောင်းဘက်ကိုကြည့်မယ်ဆိုရင် sell order market order က80ရှိတယ်ဈေးလျှော့ပြီးရောင်းတဲ့ order က10ဆောင်ရှိတယ်အဲ့နှစ်ခုကိုကျွန်တော်တို့ကsingle ပေါင်းလာဖြစ်ပါတယ်။ဘာလို့ဆိုတော့ young order ဖြစ်တဲ့အတွက်ကျွန်တော်တို့က market order ကိုဦးစားပေးလိုက်တယ်။အဲ့လိုပဲကျွန်တော်တို့ကဈေးလျှော့ရောင်းတဲ့ order ကိုဦးစားပေးပြီးတော့ပေါင်းလာဖြစ်ပါတယ်။ market order က80ရှိတယ်။ဈေးအနည်းဆုံးပေးပြီးရောင်းမဲ့ order 10ဆောင်ရှိတယ်ဆိုတော့ကျွန်တော်တို့80နဲ့10နဲ့ပေါင်းမယ်ဆိုရင်90ရှိပါတယ်။အဲ့လိုပဲဒုတိယဈေးအနည်းဆုံးနဲ့ရောင်းတဲ့ order ကနောက်ထပ်အဆောင်ရည်20ရှိပါသေးတယ်။အဲ့ဒါကိုဆက်ပြီးပေါင်းမယ်ဆိုရင်110ဖြစ်လာတယ်ပေါ့။အဲ့လိုပဲကျွန်တော်တို့ young order ဖြစ်တဲ့အတွက်market order ကိုဦးစားပေးခဲ့တယ်ပြီးသွားရင်ဈေးလျှော့ရောင်းတဲ့ order တွေကို single ဦးစားပေးခဲ့တယ်အဲ့လိုပဲကျွန်တော်တို့က single ကျွန်တော်တို့ပေါင်းပြီးတော့တွက်ချက်ထားပြီးတော့ဘေးမှာကျွန်တော်တို့စုစုပေါင်းကိုပြထားတာဖြစ်ပါတယ်ဒါကရောင်း order ဖြစ်တဲ့အတွက် market order နဲ့ဈေးလျှော့ရောင်းတဲ့ order တွေအားလုံးကို single ပေါင်းလာတဲ့စုစုပေါင်းအကြောင်း order ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့အဝယ် order ဘက်ကိုတစ်ချက်ကြည့်မယ်ဆိုရင်အဝယ် order ဖြစ်တဲ့အတွက်ဒီကတော့ဈေးလျှော့ဈေးမြန်မာပေးတဲ့ order ကိုဦးစားပေးပြီးတော့အရောင်းဝယ်လုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် market order ကအဆောင်ရည်20ရှိတယ်ဈေးအများဆုံးပေးတဲ့ order က4400မှာဆိုရင်30ရှိတယ်အဲ့တော့200နဲ့30နဲ့ပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့က230ရမယ်ဒုတိယဈေးအများဆုံးပေးတဲ့အဝယ် order ကနောက်ထပ်အဆောင်ရည်40ရှိပါသေးတယ်အဲ့ဒါကျွန်တော်တို့single ပေါင်းလာပါတယ်ဒါတော့အဝယ် order ဖြစ်တဲ့အတွက်ဈေးမြန်မာပေးတဲ့အဝယ် order ကိုအားလုံးဦးစားပေးပြီးတော့ကျွန်တော် single ပေါင်းလာပြီးတော့ဒါဒီဘက်ချမ်းမှာဆိုရင်ဒီဘက် column ကကျွန်တော်တို့စုပေါင်းပြီးတော့ပေါင်းထားတဲ့ column ဖြစ်ပါတယ်အဲ့လိုအခြေအနေပဲပေါ့ကျွန်တော်တို့အရောက်မှာဆိုရင်ဈေးလျှော့ရောင်းတဲ့ order ဦးစားပေးခဲ့တယ်အဝယ်မှာဆိုရင်ဈေးမြန်မာပေးတဲ့ order ဦးစားပေးခဲ့တယ်အဲ့လိုဦးစားပေးထ
ထားခဲ့တဲ့ order book တွေအားလုံးကိုရှင်းကြည့်လိုက်မယ်ဆိုရင်ဒီလိုအခြေအနေ market လေး market book တွေရပါတယ်အဲ့တော့ဒီလိုအခြေအနေမှာဆိုကျွန်တော်တို့ကဘယ်နေရာမှာအရောက်ဝင်လုပ်မလဲဆိုတော့ကျွန်တော်ရွေးချယ်ရမှာဖြစ်ပါတယ်ဘလို့ရောက်ဘလို့ရွေးချယ်လဲဆိုတော့ဒီလိုအခြေအနေရပြီဆိုရင်အများဆုံးအရောက်ဝင်ဖြစ်မဲ့အများဆုံးရှယ်ယာဆောင်ရည်ရောင်းဝယ်ဖြစ်မဲ့နေရာကိုဒီနေ့ပေါင်စီလို့တက်မှတ်ရတာဖြစ်ပါတယ်အဲ့တော့ဒီဟောင်ကြည့်မယ်ဆိုရင်ကျွန်တော်4000ကမနေ့ကပေါက်ခဲ့တဲ့ဈေးတကယ်လို့3900နဲ့ဒီနေ့ပေါက်ဈေးကိုတက်မှတ်မယ်ဟေ့ဆိုရင်ကျွန်တော်တို့ကအရောင်းဘက်မှာဆိုကြည့်လိုက်မယ်ဆိုရင်စုစုပေါင်းရောင်း order က180နဲ့6ဆောင်ပဲရှိတယ်အဝယ် order က446ဆောင်ရှိတယ်ဒီနေရာမှာကျွန်တော်တို့အရောင်းဝယ်လုပ်လိုက်မယ်ဆိုရင်အရောင်းဝယ်ဖြစ်မဲ့အဆောင်ရည်ပေါင်းက180နဲ့6ဆောင်ပဲရှိမယ်တကယ်လို့သာ4000နေရာမှာပဲကျွန်တော်တို့အရောင်းဝယ်လုပ်မယ်ဟေ့ဆိုရင်ရောင်းဘက်မှာက282ဆောင်ရှိမယ်အဝယ်ဘက်မှာက346ဆောင်ရှိမယ်ဒီနေရာမှာအရောင်းဝယ်လုပ်မယ်လို့ဆိုရင်အရောင်းဝယ်ဖြစ်မဲ့အစော်ရီပေါင်းက282ဆောင်ဖြစ်သွားမှာဖြစ်ပါတယ်တခါကျွန်တော်4000ဈေးနဲ့အရောင်းဝယ်လုပ်မယ်လို့ဆိုရင်အရောင်းဘက်မှာဆိုရင်338ဆောင်ရှိတယ်အဝယ်ဘက်မှာဆိုရင်338ဆောင်ရှိတယ်ဒီနေရာမှာကျွန်တော်တို့အရောင်းဝယ်လုပ်မယ်လို့ဆိုရင်စုစုပေါင်းရောင်းအဝယ်ဖြစ်မဲ့အစော်ရီပေါင်းက338ဆောင်အရောင်းဝယ်ဖြစ်မှာဖြစ်ပါတယ်တခါကျွန်တော်42000ဈေးကိုကြည့်လိုက်မယ်ကျောင်းရံသူက462ဆောင်ရှိပေမဲ့ဝယ်ချင်တဲ့သူက322ဆောင်ပဲရှိတော့တယ်ဒီချိန်မှာဆိုခုနကအရောင်းဝယ်ဖြစ်ပေါ်ခဲ့တဲ့338ဆောင်ကိုမမီတော့ဘူးအဲ့တော့အရောင်းဝယ်အများဆုံးဖြစ်မဲ့အဆောင်ရည်ကဒီချိန်မှာဆိုရင်4100ဈေးနဲ့338ဆောင်အရောင်းဝယ်ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ပေါက်ဈေးက4100ဆိုပြီးကျွန်တော်တို့ကသတ်မှတ်တာဖြစ်ပါတယ်အဲ့တော့အားလုံးကျွန်တော်တို့ကဒီနေ့ပေါက်ဈေးက4100လို့ကျွန်တော်တက်မှတ်လိုက်ပြီတက်မှတ်လိုက်တော့ကျွန်တော်တို့အယောင်း order ဝယ် order တွေကိုဘယ်သူတွေကအယောင်းဝယ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကတစ်ဆင့်ချင်းတစ်ဆင့်ချင်းကျွန်တော် graph နဲ့ပဲကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟာလေးကိုကြည့်ရအောင်ဒါကကျွန်တော်တို့ကအယောင်းဝယ်ဖြစ်သွားမဲ့အဆောင်ရည်လေးကိုကျွန်တော်တို့က box လေးနဲ့ကြက်လိုက်တာဖြစ်ပါတယ်တကယ်တည်းကကျွန်တော်တို့ကအယောင်းဝယ်ဘယ်လိုဖြစ်မလဲဆိုတော့တစ်ဆင့်ချင်းလေးကြည့်ရအောင်ပါအဲ့တော့ကျွန်တော်တို့ market order ကိုဦးစားပေးပြီးတော့အယောင်းဝယ်လုပ်မယ်ဆယ်ဘက်မှာဆိုရင်80ရှိတယ်ဘိုင်ဘက်မှာ200ရှိတယ်ကျွန်တော်တို့က80နဲ့200နဲ့ကိုအယောင်းဝယ်လုပ်လိုက်မယ်ဆိုရင်စုစုပေါင်းကအဝယ်ဘက်မှာ120ကျန်တယ်အဲ့လိုပဲအယောင်းဘက်မှာဆိုရင်ကျွန်တော်တို့ကဈေးလျှော့ရောင်းတဲ့ order ကိုဦးစားပေးတာဖြစ်တဲ့အတွက်ဈေးလျှော့ပြီးရောင်းတဲ့ order က10000 38000နဲ့က10000ဝယ်အယောင်း order ရှိတယ်အဲ့ကောင်တော့ကျွန်တော်တို့ကကျန်ခဲ့တဲ့120နဲ့အယောင်းဝယ်ဆက်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ market order မှာအဝယ်က120ကျန်လုံးပဲဖြစ်ပါတယ်အဲ့တော့ဒုတိယအနေနဲ့ဆက်ပြီးစဉ်းစားမယ်ဆိုရင်ဒုတိယအနေနဲ့ဈေးလျှော့ရောင်းတဲ့အဆောင်ရည်20နဲ့ကျွန်တော်တို့ market order နဲ့ဆက်ပြီးတော့အယောင်းဝယ်လုပ်ပေးမှာဖြစ်ပါတယ်အဲ့လိုပဲတတိယဈေးလျှော့ရောင်းတဲ့ order နဲ့ဆက်ပြီးတော့အယောင်းဝယ်လုပ်မှာဖြစ်ပါတယ်။နောက်သတုထဈေးလျှော့ရောင်းတဲ့ order နဲ့အယောင်းဝယ်လုပ်မှာဖြစ်ပါတယ်။အဲ့လိုပဲစင်ငယ်ဈေးအနေဆုံးနဲ့နေဆုံးနဲ့လျှော့ရောင်းသွားတဲ့ order နဲ့ကျွန်တော်တို့ market အဝယ် order နဲ့ကိုဆက်ပြီးတော့အယောင်းဝယ်ဆက်လုပ်သွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကအဝယ်မှာဆိုရင်ကျွန်တော် market order မရှိတော့ဘူး။အကုန်သွားပြီ။အဲ့တော့ဒီဘက်မှာဆိုရင်ဈေးများဆုံးပေးတဲ့အဝယ် order ကအဆောင်ရည်30ကျန်ခဲ့မယ်။ဝယ်မှာဈေးလျှော့ရောင်းတဲ့ order က82ဆောင်ကျန်ခဲ့မယ်။အဲ82ဆောင်နဲ့30နဲ့ကိုကျွန်တော်တို့ကဆက်ပြီးတော့အယောင်းဝယ်လုပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကအယောင်းဝယ်မှာဆိုရင်52ဆောင်ကျန်တယ်။အဲ့တော့ဒုတိယဈေးအများဆုံးပေးဝယ်တဲ့ order အဆောင်ရည်40နဲ့ဆက်ပြီးတော့အယောင်းဝယ်လုပ်မှာဖြစ်ပါတယ်။ဒါကတတိယဈေးများဆုံးပေးဝယ်တဲ့အဝယ် order နဲ့ဆက်ပြီးတော့အယောင်းဝယ်ဆက်လုပ်မှာဖြစ်ပါတယ်။ဒါအဆောင်ရည်40ကျန်ပါတော့မယ်။အဲ့တော့ဒီဈေးလျှော့ရောင်းတဲ့ order 55ဆောင်နဲ့ဈေးအများဆုံးပေးဝယ်တဲ့ order 40အဆောင်40နဲ့ဆက်ပြီးတော့အယောင်းဝယ်လုပ်မှာပါအဲ့တော့ကျွန်တော်တို့က15ဆောင်နဲ့16ဆောင်4000ဆောင်မှာကျန်ခဲ့တယ်အဲ့မှာပဲကျွန်တော်15နဲ့16ကိုဆက်ပြီးတော့အယောင်းဝယ်လုပ်မှာဖြစ်ပါတယ်အဲ့မှာ10ဆောင်ကျန်ခဲ့တယ်ဒီနေ့ပေါက်ဈေးက4000ဒါပေမဲ့ဒီ10ဆောင်ကျန်ခဲ့တဲ့အဆောင်ရည်ကကျွန်တော်နောက်ဆုံးမှရောက်လာတဲ့ order ဖြစ်လို့အတွက်သူကကျန်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆိုရင်ကျွန်တော်တို့က4000ဈေးနှုန်းနဲ့စုစုပေါင်းဆောင်ရည်ရှယ်ယာဆောင်ရည်ပေါင်း338ဆောင်အယောင်းဝယ်လုပ်မှာဖြစ်ပါတယ်ဒါကျွန်တော်တို့ရန်ကုန်စတော့ချင်းမှာကျင့်သုံးနေတဲ့မရှင်မက်ကနီဇင်ဖြစ်ပါတယ်။အယောင်းဝယ်လုပ်တဲ့ကျွန်တော်တို့ market book လေးဖြစ်ပါတယ်။ဒါတီလဝါကိုနမူနာလေးပြထားတာဖြစ်ပါတယ်။အဲ့တော့ဒီဟာလေးကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ offer ဆိုတော့အယောင်း site ဖြစ်ပါတယ်။ bid ဆိုတော့အဝယ် site ဖြစ်ပါတယ်။ဒီဟာကိုကျွန်တော်တို့ဘေးကနေပြီးတော့ကျွန်တော်တို့ကခုနကဦးစားပေးအစီအစဉ်ရပဲကျွန်တော်တို့က single ပေါင်းထားတယ်။အယောင်းဘက်မှာဆိုရင် market order ကိုဦးစားပေးပြီးတော့ဈေးလျှော့ရောင်းတဲ့ order နဲ့ဆက်ပြီးတော့single ပေါင်းထားတယ်။အဝယ်မှာဆိုရင်ကျွန်တော်တို့က market order နဲ့ဈေးအများဆုံးပေးတဲ့ order တွေနဲ့ကျွန်တော် single ပေါင်းထားတဲ့အဝယ် order တွေရှိပါတယ်။အဲ့ဘေးမှာစုစုပေါင်းထားတဲ့ order တွေအရင်တည်းကနေပေါင်းဒီနေ့အများဆုံးအဆောင်ရည်ရောင်းဝယ်ဖြစ်နိုင်မဲ့အဆောင်ရည်ကိုရှာပြီးတော့အဲ့အများဆုံးအဆောင်ရည်ရောင်းဝယ်ဖြစ်တဲ့နေရာမှာပဲကျွန်တော်ဈေးနှုန်းသတ်မှတ်ပေးတာဖြစ်ပါတယ်။ဒီ market book မှာဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့နေ့ကဈေးနှုန်းက4400ပေါက်ပါတယ်။တကယ်လို့4300ကိုကြည့်မယ်ဆိုရင်စုစုပေါင်း
အယောင်ဆောင်ရေဘောင်က8617ဆောင်ရှိတယ်အဝယ်ဆောင်ရေဘောင်ကတော့2569ဆောင်ရှိမယ်ဒီတကယ်လို့4300ပါပဲကျွန်တော်အယောင်ဝယ်လွတ်လိုက်မယ်ဆိုရင်အယောင်ဝယ်ဖြစ်မဲ့ဆောင်ရေဘောင်က8617ဆောင်မှာအယောင်ဝယ်ဖြစ်မှာဖြစ်ပါတယ်တကယ်လို့4400ကိုကြည့်မယ်ဆိုရင်ကျွန်တော်တို့အယောင်ဆိုင်မှာ9061ဆောင်ရှိပဲအဝယ်ဆိုင်မှာဆိုရင်26322ဆောင်ရှိမယ်အဲ့မှာတကယ်လို့အယောင်ဝယ်လွတ်လိုက်မယ်ဆိုရင်စုစုပေါင်းဆောင်ရေဘောင်က9061ဆောင်မှာအယောင်ဝယ်ဖြစ်မှာဖြစ်ပါတယ်တကယ်လို့4500ဈေးမှာကြည့်လိုက်မယ်ဟဲ့ဆိုရင်အယောင်က18400ဆောင်ရှိမယ်အဝယ်ဘောင်က14154ဆောင်ရှိမှတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာအယောင်ဝယ်ဖြစ်မယ်လို့သတ်မှတ်လိုက်မယ်ဆိုရင်စုစုပေါင်းအယောင်ဝယ်ဖြစ်မဲ့ဆောင်ရေဘောင်က14154ဆောင်ဖြစ်မှာဖြစ်ပါတယ်အဲ့တော့ဒီချိန်တွေကိုကြည့်မယ်ဆိုရင်အများဆုံးအဆောင်ရေဘောင်ကတော့14154ဆောင်ဖြစ်တဲ့အတွက်ဒီနေ့ပေါက်ဈေးကတော့ကျွန်တော်တို့က4500ဖြစ်သတ်မှတ်မှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ရန်ကုန်စတော့အချိန်မှာအယောင်ဝယ်လုပ်တဲ့ machine mechanism လေးဖြစ်ပါတယ်